and gentlemen, please welcome the Union Minister Dr. Sasa to deliver a special message for the 75th anniversary of the Chin National Day, UK. Thank you. Hello everyone. Again, I'm standing next to Rotterdam Room, the national flower of Chinland, Chin State. My beloved Myanmar community and Chin community in London, United Kingdom. Mingalaba to all of you. Thank you for inviting me today in this very special occasion of the 75th anniversary of Chin National Day, a day which has everything to do with the 76th anniversary of the signing of Myanmar's independence, known as Palau Agreement, the independence from Britain. Before British rule in Myanmar, for centuries, the Chin people enjoy self-administration, self-determination, and political autonomy. We have our own kings, our own royal family. We are never ruled by an outside power. 75 years ago, if the independent agreement based on the federal democratic principles and values had been implemented, Chilean could have become a flourishing kingdom in Myanmar, just as in the UK flourished. It could have been as vibrant and prosperous as Hong Kong or Singapore are today. But 75 years of failure to implement the federal democratic principles have left the Chin kingdom broken and weak. Dear friends, the victims of 3/4 of a century of military oppressions, and now officially Chin state become the poorer state in Myanmar, where conditions are gradually worsening to those of North Korea. Sadly, we are marking today 75 years of oppression, 75 years of attack on our federal democracy and our values and principles by the most brutal, repressive dictatorship. Due to 75 years of oppression by a horrific dictatorship, the Chin people have not only lost self-determination, self-administration, and political autonomy, but have also suffered genocidal attacks from successive brutal dictatorships. Despite these genocidal attacks, the brave people of Myanmar have never given up on freedom and democracy. Their commitment to federal democracies are strong and unshakable. We are fighting for our freedom and democracy here in Asia as the brave people of Ukraine, our brothers and sisters in spirit, are fighting there in Europe. The victory belongs to the brave people of Myanmar. The victory belongs to the brave people of Ukraine. In the last 24 months alone, the genocidal military junta have carried out more than 9,000 attacks on the people of Burma, have killed more than 3,000 unarmed civilians, and arrested more than 20,000 people, including duly elected Member of Parliament, elected officials, Mr. President U Win Mint, and State Councillor Do Aung San Suu Kyi, and have wishfully destroyed more than 50,000 churches, schools, homes, and monasteries. These horrific atrocities have forced more than 1.6 million to homelessness, and they are now living as refugees and IDPs. Furthermore, as a result of the military cruelty, brutality, more than 17 million people of Myanmar across the nations are greatly in need of humanitarian assistance, compared to less than 1 million in 2020. One in 3 people are now in acute need of humanitarian aid, and half populations of Myanmar are forced to live in extreme poverty. The brutal military junta are using disease as weapon, starvation as weapon, hunger as weapons. We, the National Unity Government of Myanmar, are grateful to the British Parliament and the government of the UK
for their constructive engagement and solidarity. The brave people of Myanmar are thankful to the people and the leaders of the UK for your generous response to humanitarian crisis by providing more than 45 million sterling pounds in aid to the Myanmar in 2022-2023. Myanmar is thankful to the UK for leading a strong, coordinated international response to the brutal military coup in Burma through the UK's G7 presidency. Myanmar is grateful to the UK for all the effort you have made to secure the first ever UN Security Council resolution on the situation in Myanmar. Myanmar is grateful to the UK for building a global coalition of countries who are committed to preventing the flow of arms to the brutal, murderous military in Myanmar. Myanmar is grateful to the UK for securing commitments of the UN General Assembly and the UN Human Rights Council and the coordinated and joint statements of 47 countries specifically regarding arms flows, arms sales to the genocidal military generals in Burma. Myanmar is grateful to the UK for imposing sanctions against the illegitimate military ruling body and the brutal military high commands and key revenue streams for the military, including state-owned enterprises and military-owned companies and conglomerates and key defense sectors, entities responsible for providing weapons to the genocidal military in Burma. But sadly, this is not enough. The genocidal military junta network is large and they will continue to find ways to skip sanctions and restrictions. There are many powerful allies who continue to engage with them and arm the military in order to expand their own spheres of influence and to bring about a new reign of dictatorial oppression and the cheap labor and resource that offers them. The fate of over 54 million people of Myanmar hangs in the balance. If we lost this fight, Myanmar's people will become slaves in their own towns and villages and at their own homes, forced to work to death to the lined pockets of the cronies and generals in Burma, as the nation burns around them. The UK must add to help save the people of Myanmar and keep both the dreams of the implementations of the independence agreement from Britain and the hope of federal democracy alive. To many in my country, our community, the UK represents a hope for peace. UK represents a hope for freedom and democracy, and a chance to seek a better life and provide a better life for our children and our children's children. Sadly, our people have been beset for 3/4 of a century by a violent military dictatorship hell-bent on eradicating our peoples, eradicating our culture, eradicating our society, languages, and our faith, and our way of life. We are eternally grateful to those who have helped us in our time of need, and who have sheltered, harbored our refugees, and supported the victims of the military brutality. But in truth, we do not want to be refugees. We do not want to have to find a better life and opportunity away from our homeland. Our dream is to build a stable and prosperous new Myanmar in which we can live and thrive, where we can know peace and prosperity, where we can finally live and breathe without fear of violence, arbitrary attacks, shelling, erosion, rape, hunger, and starvation. The military's barbarism knows no bounds, and the more ground they lost in this war, the more savage they become. It is for this reason that we must again turn to the UK and ask her to lend a helping hand to us in the cause for justice, freedom, democracy, and humanity. The UK is one of the world's leading powers. UK is one of the West's leading power.
a strategic alliance of the EU, the US, and a vital international leader, a leading member of G7, and a prominent member and a penholder of the UN Security Council. These strategic positions in international leadership and the historical connection between the UK and Burma place the UK in the uniquely privileged position to engage with the Myanmar crisis. This war is not merely a war for the people of Myanmar or for the future of Myanmar. It is a test case for the principles of democracy and freedom against the continuations of corruption and military repression in all Southeast Asia. There are many actors in Southeast Asia working to undermine the revolution of Myanmar for fear of what a functioning popular democracy will mean for dictatorships in the whole region of Southeast Asia. They are desperate to crush the people's democratic movement as a warning to all other subjugated and oppressed people, hoping to throw off the yoke of their own dictatorships. The eyes of the regions and indeed the entire world are on this conflict, and the outcome will have long-reaching ramifications of freedom and democracy over the world. The UK must engage quickly and decisively with the cause of the people, the cause of freedom and democracy. Dictatorship is a cancer, and the UK stands as one of few great nations, bastions of democracy and freedom, holding back the spread of this cancer disease of dictatorship. We ask the UK to pressure the UN and her strategic partners and the international community generally to intervene in the Myanmar crisis, to see the ASEAN 5 points implemented on the ground in Burma, to see the 10 points of UK-led UN Security Council resolution on the situation in Burma implemented on the ground in Burma, and to act to protect civilians' lives. We also ask the UK to apply the principle of universal jurisdiction as enshrined in the Geneva Conventions, and to take seriously the crime against humanity and war crimes committed by the military generals in Burma, and to actively pursue the guilty parties and attempt to secure justice for their victims through international mechanisms such as the International Court of Justice (ICJ) and International Criminal Court (ICC). And most importantly, we ask the UK formally recognize the NUG, the NUCC, CRPH as lawful and legitimate representative of the people of Myanmar and of Myanmar nation in connection with declaring the military junta SAC to be unjust, illegitimate, illegal, unlawful, and refusing to engage them officially. Many Britons are deeply concerned about the deteriorating situations of humanitarian in Myanmar and have contributed heavily over the decades to helping to improve the Myanmar's development and human rights and democracy. The UK has a long and devoted history of foreign aid and advocacy in the cause of human development, freedom, democracy, and political liberation. We all hope and wish and pray vividly that one day Myanmar knows the same peace and prosperity that the UK knows. This is a desire deep within many Britons, and we ask the UK to help make this dream a reality in Myanmar. May God bless Myanmar. May God bless the United Kingdom. Myanmar Spring Revolution will prevail once again. Thank you very much. Bisaya Ubang Saway Winji, Dr. Sasa Ma, 85 ကြိမ်မြောက်ချင်းမျိုးသားနေ့မိန့်ခွန်းသုံးလာကိုပြောကြားပေးဝင်ရတဲ့ဖိတ်ခေါ်ပါရရှင်။
အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဆိုရင်ဒီမဖွေးသိတဲ့ချင်းပြည်နယ်ရဲ့ပါဖြစ်တဲ့ National Flower of Chilean Rhododendron ဒီအနားမှာလည်းအခုရောက်နေပါတယ်အားလုံးပဲဒီကနေပြီးတော့မင်္ဂလာပါလို့ပြောလိုပါတယ်ချစ်ခင်လေးစားအပ်ပါတဲ့မြန်မာပြည်ပွား UK မှာနေထိုင်ကြတဲ့ပြည်သူလူထုအားလုံးခင်ဗျာ UK မှာနေထိုင်နေကြတဲ့တို့ချင်းပြည်သူလူထုအားလုံးခင်ဗျာအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုပါတယ်ဒီနေ့ဒီ85ကြိမ်မြောက်တော့ချစ်မျိုးသားနေ့မှာကျွန်တော်ကိုဖေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ကြောင်းပြောလိုပါတယ်ပြည်လိုစာချုပ်စုတော်နေနဲ့ဒီနေ့ကျွန်တော်တို့ကြည်ပါနေတဲ့85ကြိမ်မြောက်ချစ်မျိုးသားနေ့ဟာတိုက်ရိုက်ဆက်ဆံမှုရှိပါတယ်ပြည်လိုစာချုပ်စုတော်နေလို့ပြောရမှာလဲတကယ်တမ်းဆိုရင်တော့ဒါဒီမြန်မာလွန်လာရေးဗြိတိရှလက်ထက်ကနေပြီးတော့မြန်မာလွန်လာရေးစာချုပ်ပြီးဖြစ်ပါတယ်ကျွန်တော်တို့တမိုက်ကိုပြကြည့်မယ်ဆိုရင်ဗြိတိရှကိုလိုနီအုပ်ချုပ်ရေးမတိုင်ခင်မှာကျွန်တော်တို့ချင်းပြည်နယ်ဟာနော်ချင်းပြည်နယ်ဟာဘယ်သူဘယ်ဝါရဲ့အပီကအုပ်ချုပ်ချစ်ကိုလောရမခါခဲ့ပဲချင်းပြည်နယ်ဟာကိုဘရင်နဲ့ကိုစောသူ့စောပွားနဲ့တူကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်လွန်လာခွင့်ကိုပိုင်ပြနှခွင့်ကိုအပြည့်ဝရရှိခဲ့တဲ့ချစ်ပြည်နယ်ဖြစ်ပါတယ်လွယ်ခဲ့တော့85နှစ်အတွင်းမှာဒီလွန်လာရေးရဲ့စာချုပ်ပြည်လိုစာချုပ်ကြီး Federal Democracy တာဖုံးမှာအခြေခါတဲ့ပြည်လိုစာချုပ်ကြီးကိုတာချီးပြည်နယ်မှာအကောက်ထဲပေါ်ခဲ့လီပေါ့ချီးပြည်နယ်ဟာဒီနေ့အင်္ဂလန်နိုင်ငံ UK မှာရှိတဲ့ပြည်နယ်ကဲ့သို့၎င်းဒီနေ့တရုတ်ရဲ့အောက်မှာရောက်တော့လည်းပဲ one country two system နဲ့ဖြစ်လာတဲ့ဟောင်ကောင်ဒေတာကဲ့သို့၎င်း1965မှာမလေးရှားနိုင်ငံကနေပြီးတော့ခွဲထုတ်ခိုင်ပြီးတော့အခုမြို့နိုင်ငံတစ်ခုဖြစ်လာတဲ့စင်ကာပူနိုင်ငံကဲ့သို့၎င်းဖြစ်နိုင်ချေအပြည့်အဝရှိတဲ့ချစ်ပြည်နယ်ဖြစ်ခဲ့ပါတယ်။သို့တော်လည်းပဲချစ်ခီလေးစားပါတော့ပြည်သူလူထုအပေါင်းတို့ခင်ဗျာ85နှစ်အတွင်းကျွန်တော်တို့ဖြစ်နေချုပ်ချယ်ချစ်ကြောင့်အာနာရှိတွေရဲ့ရက်စင်ချစ်ကြားကျုံချင်းရုပ်မှချစ်ကိုခါခဲ့တဲ့အတွက်ကြောင့်ချီးပြည်နယ်ဟာဆိုရင်ဒီနေ့မြန်မာနိုင်ငံမှာအစီအဆုံးပြည်နယ်ဖြစ်လာဓာတ်ဒီအပြင်မြန်မာနိုင်ငံဟာဆိုရင်လေကဘာမှာအစီအဆုံးပြည်နယ်ဖြစ်လာတဲ့အစိုးရဆုံးနိုင်ငံဖြစ်လာတဲ့အစိုးရဆုံးထဲမှာမှအခုဆိုရင်အစိုးရဆုံးဖြစ်တဲ့ North Korea မြောက်ကိုရီးယားထက်ကိုအခြေအနေဆိုးတဲ့အခြေအနေတစ်ခုကိုရောက်ရှိနေပြီဖြစ်ပါတယ်ဒီလို85နှစ်အတွင်းအာနာရှိဒီရဲ့ရက်စက်ချင်းရုံမာချင်း85နှစ်အတွင်းဖြစ်နေချုပ်ချယ်ချစ်ကြောင့်85နှစ်အတွင်းဒီပီလိုစာချုပ်ချိုးဆူချီရဲ့အနှစ်သာရအလုပ်ကိုဖျက်ဆီးတယ်85နှစ်အတွင်း Federal Democracy တာဖို့အလုပ်ကိုဖျက်ဆီးတဲ့အတွက်ကြောင့်ချင်းပြည်သူလူထုတွေဟာဒီနေ့တကယ်ဆိုရင်ကိုကာချမကိုဖတ်တိခွင်းကိုပိုင်ပြတ်သားခွေလောလာခွေအားလို့ကိုရှုတွားတိတာမကဒီနေ့ဟာဆိုရင်ချင်းပြည်နယ်ချီလူမျိုးများဟာလူမျိုးတို့တိုက်ခိုက်ချစ်မြတ်ပါကျွန်တော်ခါလာခဲ့ပါတယ်ထိုကဲ့သို့လူမျိုးတို့တိုက်ခိုက်ချစ်ကိုအာနာစီများကနေပြီးတော့ချီပြည်သူလူထုပေါ်ကျွလွန်ချင်းများကြောင့်အခုဆိုရင်ချင်းလူမျိုးများဟာလူမျိုးသုံးနိုင်တဲ့လူမျိုးအဖြစ်နဲ့အခုအချိန်တွေကရောက်ရှိသွားပြီဖြစ်ပါတယ်တို့တော်ညလည်းပဲဒီလောက်အထိတိုက်ခိုက်ချစ်ကိုကျွန်တော်ချင်းပြည်သူလူထုမြန်မာပြည်သူလူထုဟာအာနာစီအဆက်ဆက်တို့တိုက်ခိုက်ချစ်ကိုခံလို့လည်းပဲလုံးဝနောက်မဆိုးတာကိုတွေ့ရပါတယ်မြန်မာပြည်သူလူထုရဲ့ Federal Democracy အတွက်ပိတ်ကချင်းမြန်မာပြည်သူလူထုကြီးကလွန်လာရေးတရားမျှတရေးနဲ့ကိုပိုင်ပြတ်သားခွေ Federal Democracy အနှစ်သာရများကိုအတွက်အာမခံချင်းနဲ့တာရိထာချချီဟာစီအာနာစီမြတ်တိုက်ခိုက်ချီကမတူလှုပ်စေပဲနော်စီအာနာစီမြတ်ရဲ့ကြာချုပ်ချီကမြန်မာပြည်သူလူထုကိုတလက်မှနောက်မဆိုးစေပဲမြန်မာပြည်သူလူထုဟာစေကိုအမြတ်ချစ်တဲ့ပြီးဒီမိုကရေစီအတွက်တိုက်ပွဲဝင်နေကြတာကိုတွေ့ရပါတယ်တစ်ချိန်ထက်မှပြီးကျွန်တော်တို့အာရှတိုက်မှာမြန်မာပြည်သူလူထုဟာဒီမိုကရေစီအတွက်ဖန်ဒရယ်အတွက်လွတ်လပ်ရေးအတွက်လူအခွင့်အရေးအတွက်တိုက်ပွဲဝင်နေတယ်လို့ယူရိုပတိုက်မှာဆိုရင်လည်းဒီနေ့ယူကရိန်းပြည်သူလူထုဟာဆိုရင်လည်းယူကရိန်းညီကိုမောင်နှမများဟာဆိုရင်လည်းဖန်ဒရယ်အတွက်ဒီမိုကရေစီအတွက်လူအခွင့်အရေးအတွက်ကို
တိုက်ပွဲဝင်နေတာဖြစ်ပါတယ်ဒီတိုက်ပွဲဟာတကယ်သားဆိုရင်အောင်မြင်မှုအောက်ပွဲဒီယူကရိန်းပြည်သူလူထုနဲ့အတူမြန်မာပြည်သူလူထုနဲ့အတူအောက်ပွဲဟာရှိပါတယ်ကျွန်တော်နဲ့အတူအနာဂတ်ကရှိပါတယ်လွယ်ခဲ့တော့24လအတွေ့ကိုကျွန်တော်ကြည့်မယ်ဆိုရင်အကြဖက်စစ်ကောင်းဆောင်တွေရဲ့မြန်မာပြည်သူလူထုအပေါ်တိုက်ခိုက်ခြင်းအခြေပေါက်9000ထက်မနည်းကျွန်တော်တွေ့ရပါတယ်ဒီအခြေပေါက်9000ထက်မနည်းတိုက်ခိုက်ခြင်းကြောင့်ပြည်သူလူထုပေါင်းနော်ပြည်သူလူထုပေါင်း3000ထက်မနည်းပြည်သူလူထုပေါင်း3000ထက်မနည်းအသေးရှုတော့ရပါတယ်အဲ့ဒီမှာတချို့လူတွေဆိုရင်အကြဖက်စစ်ကောင်းဆောင်တွေကအရှင်လလနဲ့မိရှုတာကိုလည်းတွေ့ရပါတယ်ဒါအပြင်လူဦးရေ2000ထက်မနည်းကျွန်တော်တို့တမဒါအပါဝေလွှတ်တော်အမမြအပါဝေတမဒါကြီးဦးဝီမင်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကြီးတော်အောင်ဆဆုချင်းအပါဝေဒီနေ့အထိနော်ဖားစီချုံတော်ထားတာကိုလည်းတွေ့ရပါတယ်ဒီရက်ဆက်ကြကြတော့စီအာနာစီမြဟာမြန်မာပြည်သူလူထုအသေးအိုးအေနော်ဖျားเจ้าစာတီเจ้าဖိုးကြီးเจ้าအပါဝေ9000ကျော်9000ထက်မနည်းကိုလည်းဖြက်စီမိရှုတာကိုကျွန်တော်တွေ့ရပါတယ်ဒီလိုရက်ဆက်ကြကြတော့အကြဖက်အာနာစီမြစီအာနာစီမြဖက်စစ်စစ်သားရဲ့တိုက်ခိုက်ချကြောင်းအခုဆိုရင်မြန်မာပြည်သူလူထု1.6 တန်းနော်1.6 တန်းဟာဆိုရင်အိုးမဲ့အိမ်မဲ့ဖြစ်ပြီးတော့အခုဆိုရင်တောတောင်ဒီမှာနော်ခြားရုပ်ဒီမှာသူတို့ကဒုက္ခတဲ့ဘဝ IDP ဘဝကိုရောက်သွားပြီးတော့ခိုလိုနေရတာကိုတွေ့ရပါတယ်ဒီရက်ဆက်ကြကြတော့အာနာစီမြတိုက်ခိုက်ချကြောင်းအခုဆိုရင်မြန်မာပြည်သူလူထုရဲ့18တထက်မနဲ့ပေါ့နော်ဒါဟာကုလသမဂ္ဂရဲ့ထုတ်ပြန်ကြေညာချက်ဖြစ်တယ်မြန်မာပြည်သူလူထု18တထက်မနဲ့ဒီနေ့နော်ငါးမို့ခောက်ပါနေတာကိုတွေ့ရပါတယ်သူတို့ဒီ18တထက်မနဲ့တော့ပြည်သူလူထုဟာအကူအညီမရှိပဲအခုဆိုရင်တော့သူတို့ဒီရတည်လို့မရတဲ့အနေအထားကိုရောက်ရှိနေပြီဖြစ်ပါတယ်အဲ့ဒါကို2020မှာဆိုရင်တော့တသားတောင်မရှိဘူးနော်ဒီလိုအကူအညီလိုနေတဲ့ပြည်သူလူထုကတသားတောင်မရှိဘူးဒီ24လအတွင်းမှာ18တန်းတိုးသွားတာဟာတော့တစ်ဖက်ကပြောမယ်ဆိုရင်တော့ဒါရှိကောက်ရှိတဲ့ရက်ဆက်ချင်းကြာချုပ်ချီရဲ့ရဲ့ဘယ်လိုပြောမလဲevidence ပဲဖြစ်ပါတယ်သူတို့ရဲ့အထောက်အထားကြာချုပ်ချီရက်ဆက်ချီရဲ့အထောက်အထားတွေဖြစ်ပါတယ်ဒါအပြင်မြန်မာပြည်သူလူထုထက်မှာလူ3ယောက်ရှိတယ်ဆိုရင်တယောက်ဟာဗိုက်စာနေတယ်စားရှာမရှိဘူးဆိုတဲ့အခြေအနေကိုရောက်ရှိနေပါတယ်လူ3ယောက်မြန်မာနိုင်ငံမှာရှိတယ်ဆိုရင်တယောက်ဒီအခုဆိုရင်တော့ငါးမွနေတယ်ခောက်ပတ်နေတယ်ဆိုတဲ့အနေထားမြန်မာလူဦးကြီးရဲ့တဝက်ဒါတော့28တထက်မနဲ့ဟာဆိုရင်အလွန်စီးရဲ့နှိုးပေါမှုအောက်မှာရောက်ရှိနေတာကိုတွေ့ရပါတယ်ဒါဒီအားလုံးဟာတကယ်တော့ဆိုတော့ဒီအာနာစီဒီရဲ့24လအတွင်းမြန်မာနိုင်ငံကိုဖြစ်နှိပ်ချိချုပ်ချင်ခြင်းတပ်ဖြတ်ခြင်းဖျက်ဆီးခြင်းကြောင့်ဖြစ်ပါတယ်တစ်ဖက်ကကြည့်မယ်ဆိုရင်ဒီအာနာစီစစ်အာနာစီဒီဟာယောဂါကိုလည်းလက်နဲ့တစ်ဖွဲ့အသုံးပြုနေတာကိုတွေ့ရပါတယ်ဒီစစ်အာနာစီဒီဟာငါးမိုးချစ်ကိုလည်းလက်နဲ့အဖြစ်အသုံးပြုနေပါတယ်ခောက်ပါချစ်ကိုလည်းလက်နဲ့တစ်ဖွဲ့အသုံးပြုနေတာကိုတွေ့ရပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့ဗြိတိရှလွှတ်တော်ဗြိတိရှအစိုးရကိုလည်းအထူးပဲကြိုးတည်ရှိပါတယ်မြန်မာပြည်သူလူထုကိုစားလဲဗြိတိရှအစိုးရကိုကြိုးတည်ကြောက်ကျွန်တော်တို့ဒီကနေပြီးတော့ပြောလိုပါတယ်ကျွန်တော်တို့ဒီလွယ်ခဲ့တဲ့2010 2020နှစ်နဲ့ဒီနှစ်2020တို့အတွင်းဗြိတိရှအစိုးရအနေနဲ့ UK အစိုးရအနေနဲ့မြန်မာနိုင်ငံပြည်သူလူထုအတွက်စတာလီပေါင်45တန်းကိုလူသားချင်းစာနာထောက်ထားရေးဖြင့်ပေးတာကိုကျွန်တော်တွေ့ရတဲ့အတွက်ကြောင့် UK အစိုးရကိုလည်းအထူးကျုပ်တည်ကြောက်ပြောလိုပါတယ်ဒုတိယချက်အနေနဲ့ကတော့ကျွန်တော်မြန်မာပြည်သူလူထုကိုစားမြန်မာနိုင်ငံဒီ UK ကိုကျေးဇူးတင်တာကဒီလူမဆန်တဲ့စစ်အာဏာရှင်တွေရဲ့ရဲစက်ချချုပ်ချင်းကိုသူတို့ကဖိအားထားပြီးတော့ဒါကို stop ဖြစ်နိုင်အောင် UK ရဲ့ဒီ G7 ကမ္ဘာအချမ်းသာဆုံးနိုင်ငံ9နိုင်ငံ G7 ဥက္ကဋ္ဌနေရာကနေပြီးတော့ UK ကလုံးပေးတာတွေအများကြီးရှိပါတယ်ဒါအတွက်လည်း UK ကိုကျွန်တော်ကျေးဇူးတင်ပါတယ်မြန်မာနိုင်ငံက UK နိုင်ငံကိုကျေးဇူးတင်တဲ့အချက်တတိယအချက်လို့ပြောရမှာကတော့မြန်မာသမိုင်းမှာကုလသမဂ္ဂကမ္ဘာကုလသမဂ္ဂလူချွေးကောင်စီတခါမှစိုးဖြတ်ချက်မချဖြစ်တာကို UK ရဲ့ခေါင်းဆောင်မှုကြောင့်
မြန်မာတမိုင်းမှာကဘာကူလာတမဲကလူချိုကြီးကောင်စီကနော်စိုးဖြတ်ချက်အချက်10ချက်ပါဝေတဲ့စိုးဖြတ်ချက်ကိုချနိုင်တဲ့အတွက်ကြောင့်လဲ UK ကိုအထူးပဲကြိုတည်ရှိပါတယ်မြန်မာနိုင်ငံအနေနဲ့ UK နိုင်ငံကိုအခုကဘာကူလာတမဲကမှတစိနိုင်ငံမှာမဟာမိတ်ဒီကဘာကူလာတမဲကမှတစိဖွဲ့ပြီးတော့မြန်မာဒီအကြဖက်စစ်ကောင်းဆောင်များကိုလက်နဲ့မရောက်ချရအတွက်တားစစ်ပေးပြီးပေးတဲ့အတွက်ကြောင့်လဲအထူးပဲကြိုတည်ရှိပါတယ်နောက်အချက်ကတော့မြန်မာနိုင်ငံအနေနဲ့ကဘာကူလာတမဲကရဲ့အထွေထွေငေလာခါမှာတော့လကောင်းကဘာကူလာတမဲကရဲ့လူအခွင့်အရေးကောင်စီတော့လကောင်းမှတ်တစစ်ပေါ့နော် UK ကနေပြီးတော့နိုင်ငံပေါင်း49နိုင်ငံကိုဒီအကြဖက်စစ်ကောင်းဆောင်တွေကိုလက်နဲ့မရောက်ဖို့ရအတွက်အမိန့်ချမှတ်ပေးနိုင်တဲ့အတွက်ကြောင့်လဲဒါကိုကျွန်တော်မြန်မာနိုင်ငံအနေနဲ့ UK နိုင်ငံကိုကျိုးတီကြောင့်လဲပြောလို့ပါတယ်နောက်အချက်ကတော့မြန်မာနိုင်ငံအနေနဲ့ UK ကိုကျိုးတီရတာက UK ဒီတခြားနိုင်ငံ US တို့ EU တို့နဲ့အတူကနေဒါတို့နဲ့အတူဒီအကြဖက်စစ်ကောင်းဆောင်များကိုထိခိုက်နေတာစေတဲ့ဒါခပိတ်ဆို့မှုတွေလုပ်ခဲ့ပါတယ်အဲ့ဒီမှာအထူးသဖြင့်ဒီအကြဖက်စစ်ကောင်းဆောင်များမိသားစုဝင်များသူတို့ပိုင်ဆိုင်ထားတဲ့ကုမ္ပဏီများကိုလည်းနော် UK ကနေပြီးတော့ထိခိုက်နေတာအောင်အရေးယူမှုတွေပြုလုပ်တဲ့အတွက်ကြောင့်အထူးပဲကျွန်တော်ကျိုးတီစီကြောင့်လည်းပြောကြလိုပါတယ်ဒါအပြင်ဒီ UK နိုင်ငံအနေနဲ့နော်ဒီအကြဖက်စစ်ကောင်းဆောင်များကိုလက်နဲ့မရောက်ချရလက်နဲ့မရရအောင်သူတို့လက်နဲ့မရအောင်နော်တားစစ်ပေးပြီးမှုတွေလုပ်ပေးတဲ့အတွက်ကြောင့်လည်းအထူးပဲကျုပ်တည်ရှိပါတယ်တိုးတော်လည်းပဲဒီနေရာမှာကျွန်တော်တစ်ချက်ပြောချင်တာကတော့ဒီအရေးယူတာခပ်ပိတ်ဆို့မှုတွေဟာမလိုလောက်တာကိုကျွန်တော်တို့နော်ဒီကနေပြီးတော့ပြောလို့ပါတယ်ဒါကတစ်ဖက်ကကြည့်မယ်ဆိုရင်ဘာဖြစ်လို့လဲဆိုတော့ဒီအကြဖက်ဆီအနာစီများဒီသူတို့မှာတက်ကက်ကိုရကြီးကြီးမားမားရှိတာကိုတွေ့ရပါတယ်သူတို့ network ကကျေပြလာပါတယ်အဲ့ဒီ network မှာတစ်စီဒီဒါခပိတ်ဆို့မှုတွေကနေပြီးတော့သူတို့ဟာလိန်ညာပြီးတော့ဒါကိုကြော်လွှမ်းနိုင်မဲ့နိလာတွေရှာနေတာကိုတွေ့ရပါတယ်ဒါအပြင်ဒီအကြဖက်စစ်ကောင်းဆောင်တွေနဲ့မဟာမိတ်ဖွဲ့ထားတဲ့နိုင်ငံတွေရှိပါတယ်အဲ့ဒီနိုင်ငံဒီကနေပြီးတော့တကယ်ဒါဆိုရင်တော့အကြဖက်စစ်ကောင်းဆောင်များကိုကူညီနေပါတယ်လက်နဲ့တွေပေးနေပါတယ်ဒါဟာပါအတွက်လဲဆိုရင်တော့ဒီလိုရက်ဆက်ချချိုးတဲ့အာနာစီစနစ်အတိတ်တစ်ခုမြန်မာနိုင်ငံမှာပေါ်လာဖို့သူတို့စူးစမ်းနေပါတယ်မြန်မာနိုင်ငံကိုဥပမာပေါ့တိနေပြောတာနော်ကိုရီးယားပုံစံလိုမျိုးနဲ့ဖြစ်သွားအောင်ဒီအကြဖက်စစ်အာဏာရှင်တွေရဲ့မဟာမိတ်တွေကကူညီနေပါတယ်ဒါကြောင့်မလို့ကျွန်တော်ဒီ54တာတော့မြန်မာပြည်သူလူထုရဲ့အနာဂတ်ဟာ balance နော်မှာကျွန်တော်ရှိနေတာကိုတွေ့ရပါတယ်တကယ်လို့မြဒီအရေးတော်ပုံကြီးတာမအောင်မီခဲ့လျင်အခြားတစ်ဖက်မှာပါရှိတယ်လဲဆိုတော့မြန်မာပြည်သူလူထုအားလုံးမြန်မာနိုင်ငံမှာရှိတဲ့မြမျိုးမြန်မာနိုင်ငံမှာရှိတဲ့မြရွာမြန်မာနိုင်ငံမှာရှိတဲ့မြအိမ်တို့ဒီဘလူးထုတို့ဒီအကြဖက်စစ်ကောင်းဆောင်များရဲ့ဂျွန်ဘဝကိုရောက်သွားတော့မှာကိုကျွန်တော်တွေ့ရပါတယ်သူတို့ဒီမြန်မာပြည်သူလူထုကိုတီလူနီးပါအထိအလုံးလုံးခိုင်းမယ်သူတို့ချားတာကြွေးမှုကိုမြန်မာပြည်သူလူထုကိုကြုံပြုတ်ပြီးတော့တည်ဆောက်မယ်သူတို့ရဲ့စိတ်မောက်မှာမြန်မာနိုင်ငံတော်ကြီးကမိလောင်နေပါတယ်နော်မြန်မာနိုင်ငံတော်ကြီးကသူတို့စိတ်မောက်မှာမိလောင်နေပါတယ် UK အနေနဲ့မြန်မာပြည်သူလူထုကိုနော်ကယ်တင်ဖို့ကူညီဖို့ကျွန်တော်တောင်းဆိုလိုပါတယ်ဒါအင်မတန်မှအရေးကြီးတယ်ဒါအပြင်မြန်မာနိုင်ငံဒီဗြိတိရှားမှလွန်လာရေးကိုရတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်လွန်လာရေးရဲ့မြန်မာနိုင်ငံလွန်လာရေးရဲ့တဘောတူညီချက်ဖြစ်တဲ့ပြည်လိုစာချုပ်ကိုအကောင့်ထဲပေါ်ရေးနဲ့အတူနော်မြန်မာနိုင်ငံမှာဒီမိုကရေစီစစ်တာရေးအတွက် UK ကမြန်မာနိုင်ငံကိုကူညီဖို့ရအတွက်ဒီကနေပြီးတော့ကျွန်တော်မေတ္တာရခံလို့ပါတယ်နောက်အချက်တစ်ခုအနေနဲ့ UK နိုင်ငံဒီမြန်မာနိုင်ငံအတွက်ဆိုရင်မြန်မာပြည်သူလူထုအတွက်ဆိုရင် UK နိုင်ငံဒီကျွန်တော်ငြိမ်းချမ်းရေးရဲ့မျှော်လင့်ချက်တစ်ခု freedom ရဲ့မျှော်လင့်ချက်တစ်ခု democracy ရဲ့မျှော်လင့်ချက်တစ်ခုဖြစ်ပါတယ်တစ်ဖက်ကကြည့်မယ်ဆိုရင်ကျွန်တော် UK နိုင်ငံလို့ပေါ့မြန်မာနိုင်ငံမှာလည်းအနာဂတ်မှာကျွန်တော်ခေးတာမကပဲနဲ့တားစီမျိုးဆက်ခေအဆက်ဆက်နောက်လာနောက်သားအလို့အတွက်ငြိမ်းချမ်းရေးနောက်လာနောက်သားအလို့အတွက်ဒီမိုကရေစီအရေးဖက်ဒရယ်အရေးကိုဖြစ်လာနိုင်ဖို့ရအတွက်ဒီနေ့အကောင့်ထဲပေါ်ရမှာ UK နိုင်ငံရဲ့အကူအညီကိုကျွန်တော်တို့အများကြီးလိုအပ်လျက်ရှိပါတယ်
ဒါအပြင်ကျွန်တော်တို့မြန်မာနိုင်ငံဟာတကယ်ဒါဆိုရင်တော့နော်ရာစုနှစ်ပေါင်းများစွာဆယ်စုနှစ်ပေါင်းများစွာ sorry ဒီအချဖက်စစ်အာဏာရှင်တွေရဲ့ရဲစက်ချီကြားချုပ်ချီကိုခါခဲ့တဲ့အပြင်ကျွန်တော်တို့ရဲ့ကာချာတွေကျွန်တော်တို့ရဲ့ဘာသာတွေကျွန်တော်တို့ရဲ့စကားတွေကိုဒီအချဖက်စစ်ကောင်းဆောင်တွေကတိုက်ရိုက်ဖျက်ဆီးခဲ့တယ်တိုက်ရိုက်တိုက်ခိုက်ခဲ့တယ်နောက်ကတော့သူတို့ကကျွန်တော်တို့ရဲ့ဘာသာရေးကျွန်တော်တို့ရဲ့လူမှုရေးကျွန်တော်တို့ရဲ့ဘဝနေထိုင်ရေးအဆအဆအရာရာကိုတိုက်ရိုက်ဖျက်ဆီးလာခဲ့တဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီလိုအခြေအနေမျိုးမှာ UK နိုင်ငံလိုမျိုးကမြန်မာနိုင်ငံနဲ့တမိုက်အရာအဆက်ဆက်ရှိတဲ့အတွက်ကြောင့်ကူညီဖို့ရအတွက်ဒီကနေပြီးတော့တောင်းဆိုလိုပါတယ်ဒါအပြင်ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ကျွန်တော်တို့အခက်ခဲဆိုအချိန်မှာမြန်မာပြည်သူလူထုကိုရင်ငှတဲ့အချိန်မှာရီလာပေးတော့နိုင်ငံများမြန်မာနိုင်ငံကိုစာလောက်တဲ့အချိန်မှာလာကျွေးတော့နိုင်ငံများအားလုံးကိုကျေးဇူးတည်ကြောင်းနဲ့နှလုံးသားထက်ကနေပြီးတော့နော်ကျေးဇူးတည်ကြောင်းလဲဒီကနေပြောလို့ပါတယ်ဒါအပြင်ကျွန်တော်တို့အေးမရှိတဲ့အချိန်မှာအေးကိုစောက်ပေးတဲ့နိုင်ငံများကျွန်တော်တို့ယာမရှိတဲ့အချိန်မှာကျွန်တော်တို့စားစရာမရှိတဲ့အချိန်မှာစားအစာကိုလာပြီးတော့နိုင်ငံများအလုံးနဲ့ကျွန်တော်ဒုက္ခတဲ့များကိုလည်းနော်နေရာထိုက်ခိတွေပြည်စီပေးတဲ့နိုင်ငံအလုံးကိုလည်းတကယ်ကျေးဇူးတည်ကြောင်းပြောလို့ပါတယ်တစ်ချိန်ထက်မှပြီးကျွန်တော်တို့ဒီဘဝကိုလုံးဝမလို့ချင်ပါဘူးဒုက္ခတဲ့ဘဝကိုလုံးဝမလို့ချင်ပါဘူးဆိုတာကိုလည်းကျွန်တော်ပြောလို့ပါတယ်ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ကိုယ့်အမိနိုင်ငံအမိမေအမိအိမ်မှာကျွန်တော်တို့ဟာနေချင်ပါတယ်အမိအိမ်ကိုပြသွားချင်ပါတယ်အဲ့မှာကျွန်တော်တို့တည်ဆောက်ချင်ပါတယ်မြန်မာနိုင်ငံကိုလည်းမြန်မာနိုင်ငံအတိတ်နော်ဒီလိုရက်ဆက်ချမရှိတဲ့မြန်မာနိုင်ငံအတိတ်ကြားကျုပ်ချမရှိတဲ့မြန်မာနိုင်ငံအတိတ်ကိုကျွန်တော်တည်ဆောက်ချင်ပါတယ်အဲ့ဒီတည်ဆောက်ရေးမှာလည်း UK နိုင်ငံကကူညီနိုင်ဖို့ရအတွက်ဒီကနေပြီးတော့မေတ္တာရပ်ခံလို့ပါတယ်တစ်ချိန်ထက်မှပြီးအဲ့ဒီမြန်မာနိုင်ငံအတိတ်မှာကျွန်တော်တို့ဒီငိမ့်ချရဲ့လေကိုရှုမှာဖြစ်ပါတယ်မြန်မာနိုင်ငံအတိတ်မှာချားတာကြွယ်ဝချရဲ့လေကိုရှုမှာဖြစ်ပါတယ်အခွင့်အရေးနဲ့ပြီးလျာနေတဲ့လေကိုကျွန်တော်တို့ဟာရှုမှာဖြစ်ပါတယ်အဲ့ဒီနိုင်ငံတော်အတိတ်မှာမြန်မာနိုင်ငံအတိတ်မှာကျွန်တော်တို့မှာအခုနလိုရဲစက်ချီကြားကျုပ်ချီနဲ့ဘိုးကျက်တိုက်ခိုက်ချီမျိုးကိုလုံးဝပြည်သူလူထုပေါ်မှာမဖြစ်တဲ့မရှိတဲ့မြန်မာနိုင်ငံအတိတ်ကိုကျွန်တော်တို့တိဆောက်ဖို့ရအတွက်တာရိဖာချပြီးဖြစ်ပါတယ်တစ်ဖက်ကကြည့်မယ်ဆိုရင်ဒီအကြမ်းဖက်စစ်ကောင်းဆောင်များဟာသူတို့ဒီမေပီပေါ်မှာကြဆိုးလေလေရှိုးလေသူတို့ရဲ့ရဲစက်ချင်းဟာလည်းများလေဖြစ်တာကိုလည်းတွေ့ရပါတယ်တစ်ချိန်ထက်မှပြီးသူတို့ဒီအတွက်ကြောင့်မြန်မာနိုင်ငံရဲ့ဆိုးမှုနိနာမှုကများပြားလို့အကြည့်တဲ့အတွက်ကြောင့် UK ကိုကျွန်တော်တို့မှာအကူအညီလုပ်နေပါတယ်အကူအညီတောက်နေပါတယ်ဘာအတွက်လဲဆိုတော့မြန်မာနိုင်ငံမှာနော်တရားမျှတရရှိစေရအတွက်မြန်မာနိုင်ငံမှာလွတ်လပ်ရေးမြန်မာနိုင်ငံမှာဒီမိုကရေစီရေးမြန်မာနိုင်ငံမှာလူအရေးအပြည့်အဝခါစားဖို့နိုင်ရအတွက် UK ကိုလည်းဒီကနေပြီးတော့ဆက်လက်ပြီးကျွန်တော်မေတ္တာရပ်ခံလုပ်ပါတယ်ကူညီဖို့ရအတွက်နောက်ချက်ကတော့ UK ဟာဒီကမ္ဘာမှာပေါ့နော်အနောက်နိုင်ငံတွေမှာအဓိက leading ကောင်းဆောင်ဥဆောင်နေတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်တစ်ဖက်ကကြည့်မယ်ဆိုရင်သူတို့ဟာမဟာဗျူဟာကျတဲ့ဥရောပတိုင်းနဲ့အတူအမေရိကတိုင်းနဲ့အတူမဟာဗျူဟာကျပြီးတော့အပြည်ပြည်ဆိုင်ရာမှာသူတို့ဒီအထုတဖိ G7 ကိုကြည့်မယ်ဆိုရင်လည်း G7 မှာ UK ဒီဥဆောင်နေတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ် G7 လို့ပြောရမှာကမ္ဘာမှာအဖွံ့ဖြိုးဆိုးသောနိုင်ငံ9နိုင်ငံမှာ UK ဟာခေါင်းဥဆောင်နေတဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်တယ်လို့ကမ္ဘာလူချွေးကောင်စီမှာလည်း UK ဒီနော် permanent member အမေရိကအတွေ့အကြုံဖြစ်ပြီးတော့ pen holder နိုင်ငံလည်းဖြစ်တဲ့အတွက်ကြောင့်ဒါအပီပေါ့ UK ဟာမြန်မာနိုင်ငံနဲ့ပတ်သက်လာရင်မြန်မာနိုင်ငံဒီဗြိတိရှမှလွန်လပ်ရေးကိုရတဲ့နိုင်ငံဖြစ်တယ်တမိုင်းအရာအဆက်ဆက်ရှိတယ်ဒါကြောင့်မလို့ UK ကတခြားနိုင်ငံနဲ့မတူတဲ့မြန်မာနိုင်ငံအရေးနဲ့ပတ်သက်လာရင် UK ဒီတခြားနိုင်ငံနဲ့မတူတဲ့အခွင့်အရေးဒီမြန်မာနိုင်ငံကိုကူညီဖို့ရရှိပါတယ်အဲ့ဒီအခွင့်အရေးရှိတဲ့မြတ်ကိုလည်းမြန်မာနိုင်ငံကိုပေးဖို့ရအတွက်ဒီကနေပြီးတော့မေတ္တာရပ်ခံလုပ်ပါတယ်တကယ်တော့ဆိုတော့ဒီဒေါ်လာကြီးဟာမြန်မာနိုင်ငံအတွက်တာမကပါဘူးမြန်မာနိုင်ငံအနာဂတ်အတွက်တာမကပါဘူး South East Asia အစိမ်းတောင်အာရှတစ်ခုလုံးရဲ့နဲ့တက်ဆိုင်နေတာကိုတွေ့ရပါတယ်ဘာကြောင့်လဲဆိုတော့ဒီအစိမ်းတောင်အာရှနိုင်ငံမှာရှိတဲ့နိုင်ငံတော်တော်များများဟာလဲမြန်မာနိုင်ငံလိုပဲနော်အခုလိုအာနာစီစနစ်အောက်မှာဂျွန်ခံခဲ့တာနိုင်ငံတွေအများကြီးရှိပါတယ်
အဲ့ဒီနိုင်ငံဒီကနေပြီးတော့မြန်မာနိုင်ငံမှာຫນွေဥတော်လှကြီးကိုသူတို့ဟာမြတ်ချီမပြတ်ကြည့်နေပါတယ်တကယ်တော့ပြောမယ်ဆိုရင်တော့ဒီကျွန်တော်တို့မြန်မာຫນွေဥတော်လှကြီးဟာအာရှတိုက်ရဲ့အာရှရဲ့ဒီမိုကရေစီအရေးတော်လှကြီးဖြစ်တယ်လို့ဥရောပမှာဆိုရင်တော့ယူကရိန်းကဖြစ်တယ်မြန်မာနိုင်ငံအာရှမှာဆိုရင်တော့မြန်မာနိုင်ငံဖြစ်တယ်တစ်ဖက်ကပြောမယ်ဆိုရင်တော့ဒီ data မှာရှိနေတဲ့အာရှအစိတ်တော်အာရှမှာရှိနေတဲ့အာနာစီတော်များများဟာဒီမြန်မာနိုင်ငံမှာຫນွေဥတော်လှရေးကိုအောင်မီမှာကိုအရဆုပ်ရည်တယ်ကျွန်တော်တို့တော်လှရေးကအောင်မီသွားတယ်ဆိုရင်တို့အတွဲလက်တာမကောက်ဘူးဆိုတော့တို့တိတယ်ဒါကြောင့်မလို့ UK ကလည်းဒါကိုနားလည်ပေးပြီးတော့မြန်မာနိုင်ငံຫນွေဥတော်လှရေးဒီမြန်မာနိုင်ငံအတွက်တာမကဘူး South East Asia တခုလို့အတွက်ဒါဟာအရေးကြီးတဲ့တော်လှရေးဖြစ်တယ်ဆိုတာကိုလည်းအတိမပြုစေလိုပါတယ်ဒါအပြင် UK အနေနဲ့မြန်မာနိုင်ငံဒီမိုကရေစီရရှိရေးနဲ့မြန်မာနိုင်ငံ Federalism အတွက်ကိုလည်းတက်တက်ကြွကြွပါဝင်ဖို့ရအတွက်နဲ့အဓိကအဖြစ် UK နိုင်ငံအနေနဲ့ဒီလိုအာဏာရှင်စနစ်ဒီကေစာရောကာလိုဖြစ်တယ်ဆိုတာကိုနားလည်စေချင်တယ်သူတို့တိပိတာလည်းဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင် UK ဟာဒီလိုအာဏာရှင်စနစ်ကိုပြားနာဖို့ရအတွက်မလိုလားတဲ့နိုင်ငံဖြစ်ပါတယ်နော်ဒီလိုအာဏာရှင်စနစ်ဟာကေစာရောကာလိုမပြားနာဖို့ရအတွက်ကဘာတခုမှမပြားနာဖို့ရအတွက် UK အစိုးရ UK အနေနဲ့လည်းအဲ့ဒီနေရာမှာကျွန်တော်တို့ကိုကူညီစေချင်ပါတယ်နောက်ဆုံးစာပိုက်အနေနဲ့ပြောချင်တာကတော့ကျွန်တော်တို့ UK ကိုမိတဲ့အခါလို့ဒီမှာကဘာကူလာတမက်ကမှာရှိတဲ့ UK ရဲ့ကောင်းဆောင်မှုနော်တာအပြင် UK ရဲ့နော်ဒီဘာဟာပြောဟာကြားတဲ့ဘာနာတွေနဲ့အတူအပြည်ပြည်ဆိုင်ရာမှာဆိုရင်တော့အဓိကမြန်မာနိုင်ငံနဲ့ပတ်သက်လာရင်မြန်မာနိုင်ငံအရေးကိုဖြည့်ဆည်းပေးနေတဲ့နိုင်ငံဖြစ်တယ်လို့ UK အနေနဲ့ ASEAN 5 point လို့ခေါ်တဲ့ ASEAN အချက်၅ချက်ကိုလည်းမြန်မာမိပြည်ပေါ်မှာအများဆုံးအကောင့်ထဲပေါ်နိုင်ရ၎င်း UK နိုင်ငံကကောင်းဆောင်ပြီးတော့ကပ္ပကူလာတမက်ကလူချွေးကောင်စီအနေနဲ့မြန်မာနိုင်ငံအပေါ်မှာဆိုဖြတ်ချက်ချထားတဲ့နော်အချက်၁၀ချက်ကိုမြန်မာမိပြည်ပေါ်မှာအများဆုံးအကောင့်ထဲပေါ်နိုင်ရအတွက်ကူညီစေချင်ပါတယ်ဒါအပြင် UK အနေနဲ့ Universal Jurisdiction လို့ခေါ်တဲ့ Geneva Convention အရာအကြမ်းဖက်စစ်အာဏာရှင်များအကြမ်းဖက်စစ်ကောင်ဆောင်များကိုတရားစွဲဖို့ရအတွက်ကူညီစေချင်ပါတယ်အဓိကကတော့ဒီနေရာမှာကျွန်တော်တို့ကတရားမျှတမှုရရှိဖို့ရအတွက်အင်မတန်မှအရေးကြီးပါတယ်အဓိကနိုင်ငံတကာအပြည်ပြည်ဆိုင်ရာမှာ mechanism တွေရှိတဲ့ International Court of Justice ICJ နဲ့ International Criminal Court ICC မှာလဲဒီအကြမ်းဖက်စစ်ကောင်ဆောင်များကိုတရားမျှတရေးရှေ့မှောက်မှာဒီတရားဥပဒေဒီတရားရိုးရှေ့မှောက်မှာယူလာနိုင်ဖို့ရခေါ်လာနိုင်ဖို့ရအတွက် UK နိုင်ငံအနေနဲ့ကျွန်တော်မြန်မာနိုင်ငံကိုကူညီစေချင်ပါတယ်နောက်တစ်ခုကတော့ UK အနေနဲ့အရေးကြီးဆုံးပေါ့နော်ဒါဟာ NUG နဲ့ NUCC CRPH ကိုမြန်မာနိုင်ငံရဲ့တရားဝင်အစိုးရတွေနဲ့အဖွဲ့အစည်းများအဖြစ်အတိအမှပြုပြီးတော့ကျွန်တော်တို့ NUG နဲ့ NUCC CRPH ကိုအတိအမှပြုခြင်းဒီစီအာနာစီတွေကို SSC စကားစကိုနော်မတရားချစ်ကိုလည်းပေါ်ထုတ်တာဖြစ်တယ်လို့စကားစတရားမွေချစ်ကိုပေါ်ထုတ်တာဖြစ်တယ်လို့ကျွန်တော်တို့ကိုအတိအမှပြုခြင်းဒီစကားစကို reject ဖြစ်တဲ့အတွက်ကြောင့်အများဆုံးတရားဝင် NUG NUCC ကိုလည်းအတိအမှပြုဖို့ရအတွက်မိတဲ့အခါလို့ပါတယ်နောက်ဆုံးကတော့ဗြိတိရှပြည်သူလူထုကမြန်မာနိုင်ငံပြည်သူလူထုအတွက်အများကြီးစိုးရိမ်ပေးတဲ့အတွက်ကြောင့်လဲကျွန်တော်အနေနဲ့ကျေးဇူးတင်ကြအောင်ဒီကနေပြီးတော့မြန်မာပြည်သူလူထုကိုစားပြုတ်လို့ပါတယ်တစ်ချိန်ထက်မှပြီးအင်္ဂလာ UK ဒီလူအခွင့်နော်အကောင့်ထဲပေါ်ရင်ဒီမိုကရေစီအရေးကမ္ဘာအရေးမှာကမ္ဘာအလယ်မှာတဲကြွလှုပ်ရှားပြီးတော့ကူညီလာခဲ့တဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ဒီအချိန်မှာမြန်မာနိုင်ငံကိုကူညီဖို့ရအတွက်ထပ်ပြီးတော့တောင်းဆိုလိုပါတယ်ဒါအပြင် UK နိုင်ငံဟာဒီနိုင်ငံတကာကိုကူညီပပို့တဲ့နေရာမှာတော့၎င်းလူအခွင့်အရေးနဲ့နိုင်ငံရေးအရာလွတ်မြောက်ခြင်းပေါ့နိုင်ငံရေးအရာရပိုင်ခွင့်တွေကိုရပေးအောင်ကူညီပေးတဲ့နေရာမှာတော့၎င်းဥဆောင်ပေးလေးရှိတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ဒီအချိန်မှာမြန်မာနိုင်ငံကိုအဲ့ဒီလိုကပ္ပအပြည်ပြည်ဆိုင်ရာမှာဥဆောင်ပေးပြီးတော့
နော်အကူအညီရနိုင်တဲ့မြရနိုင်ပေးဖို့ရအတွက်လဲမေတ္တာရပ်ခံလို့ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ UK မှာငေးချရေးရဲ့အနှစ်သာရကိုခါစားပြီး UK မှာခြားတာကြွယ်ဝချီဒီမိုကရေစီရဲ့ခြားတာကြွယ်ဝချီကိုခါစားတယ်လို့မြန်မာနိုင်ငံမှာလည်းအများဆုံးပေါ့ဒီမိုကရေစီရဲ့ခြားတာကြွယ်ဝမှုငေးချရဲ့ခြားတာကြွယ်ဝမှုကိုအများဆုံးခါစားနိုင်ဖို့ရအတွက် UK ကကျွန်တော်တို့ကိုကူညီဖို့ရအတွက်ထားမှပြီးတော့တောင်းဆိုလိုပါတယ်ကျွန်တော်တို့အိမ်မက်နဲ့ဗြိတိရှလူထုရဲ့အိမ်မက်နဲ့မြန်မာပြည်သူလူထုရဲ့အိမ်မက်ဟာအတူတူဖြစ်ပါတယ်မြန်မာပြည်သူလူထုရဲ့အိမ်မက်များကိုမေးပြီးမှမြန်မာမေးပြီးပေါ်မှာအများဆုံးအကောက်ထဲပုံနိုင်ဖို့ရအတွက် UK နိုင်ငံအနေနဲ့စစ်နိုင်တဲ့မြဖြစ်နိုင်တဲ့မြကိုကူညီဖို့ရအတွက်တောင်းဆိုရင်းနဲ့ဒီမိခိုးကိုညီကိုချုပ်ပါတယ်ဖျားတခိကမြန်မာနိုင်ငံကိုကောက်ကြည့်ပေးပါစေဖျားတခိဒီ UK နိုင်ငံကိုကောက်ကြည့်ပေးပါစေဒီຫນွေဥတော်လှိုင်းအများဆုံးအောင်မြင်ပါစေတကယ်တော့ကြတော့ဒီအရေးတော်ပုံကြီးဟာအောင်မြင်နေပြီဖြစ်ပါတယ် May God bless you and ကျေးဇူးပါ